ဒီဗီဗီရုံးမြစ်တန်းကြားအစီအစဉ်လေးကိုရှုစားနေကြတာပါ။2016ခုနှစ်ဖေဖော်ဝါရီလ2ရက်တနင်္ဂနွေနေ့ညနေ9:00နာရီအထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်။တာမွေမြို့နယ်ကမြမကုံရုံရက်ွယ်တပိတ်စကန်၄ရက်မြောက်နေ့အထိသက်ဆိုင်ရာကညှိနှိုင်းမှုမရှိသေးတဲ့သတင်း။ထိုင်းယူကောက်ပွဲမှာဆန္ဒပြသူတွေကပိတ်ဆို့တားဆီးထားလို့မဲယုံတချို့ ပိတ်ထားရတဲ့တဲ့ရင်ဒီသတင်းဒီနဲ့အတူနိုင်ငံသားတဲ့ရင်အားကစားတဲ့ရင်တွေကိုလည်းတင်ဆက်ပေးသွားမှာပါအခုပထမဦးဆုံးအနေနဲ့ကတော့နှောင်းရှိပွဲစည်းပုံအခြေခံဥပဒေပါသမရရေချင်းတတ်မှတ်ချက်ဖြစ်တဲ့59ကိုစာလုံးကိုမပြင်ရေထောက်ခံဟောပြောပွဲတစ်ခုကိုရန်ကုန်မြို့ဗဟန်းမြို့နယ်တဲကဘိုးစိမ်မန်ကွင်းမှာဖေဖော်ဝါရီလ2ရက်နေ့ကပြုလုပ်ခဲ့ပါတယ် 59စာလုံးထောက်ခံပွဲကိုမြမမျိုးသားရေးကွန်ရက်ကဦးနေမျိုးဝေရှင်နေဦးဝေပိုင်ဦးရဲမင်းဦးတို့ကဦးဆောင်ပြုလုပ်နေတာပါဖွဲ့စည်းပုံအခြေခံဥပဒေလေးလာ31ရေးကော်မတီကလည်းဖွဲ့စည်းပုံပြင်ဆင်ရေးအတွက်လွှတ်တော်မှာဇန်နဝါရီလ30ရက်နေ့ကအစည်းအဝေခန်းစာတင်သွင်းခဲ့ပါတယ်အစည်းအဝေခန်းစာပါအကြောင်းအရာဒီကိုအကောင့်ထဲပေါ်ဖို့ဖွဲ့စည်းပုံကိုပြင်ဆင်တဲ့ဥပဒေကြမ်း တရက်ဖြစ်ပေါ်လာတဲ့အထိဆောင်ရွက်ဖို့ကော်မတီတစ်ခုကိုထပ်မံဖွဲ့စည်းမယ်လို့ပြည်ထောင်စုလွှတ်တော်နာယကသူရဦးရွှေမန်းကပြောဆိုထားခဲ့ပါတယ်ခင်ဗျာ